လုံးလုံးချာချာကဘာသွားစီစဉ်ကိုရှူစားနေကြရတာကွာအိမ်မြန်ကြီးလုံခဲ့တဲ့နိုင်ပြောင်းကတန်120ယူကရိန်းသားတို့အတွက်ပျော်ရွှင်ခြင်းတည်သွားရုပ်တံမှတ်တမ်းနေတဲ့သူအမြန်ဆုံးလျက်စက်ကလူတရာကိုနှစ်ယောက်ထောင်ချထားတဲ့နိုင်ငံအရှိတောင်အားရှာမှာပထမဆုံးနေသူလက်ထပ်လို့ရမယ့်နေရာစားတယ်ထူးခြားထင်ရှားတဲ့ကမ္ဘာသတင်းတွေကိုရှူစားကြရမှာပါဂျပန်ကားကုမ္ပဏီအက်စပတ်ဟာကမ္ဘာအမြန်ဆုံးလျက်စက်ကထုတ်လုပ်နိုင်ပြီလို့ကြေညာခဲ့ပါတယ်ဂျာမနီနိုင်ငံကကားစမ်းသက်ကွင်းမှာစမ်းသက်မောင်းနှင်ခဲ့ရမှာအက်စပတ်အောင် SP 600ကားမှာတနအီကို 438.3 ကီလိုမီတာအမြန်နှုန်းထိရောက်ရှိခဲ့ပါတယ်။ဥစားကားမှာခြေဆိုင်တဲ့အက်စပတ်ကားအောင်လျှက်စစ်ပြိုင်ကားတွေကို2015ကတည်းကထုတ်လုပ်နေတာဖြစ်ပါတယ်။နိုင်ငံပိုင်းသာဝတ်ထားပြီးကရုံးရိတ်ထားတဲ့သူထောင်ထဲကြီးအကျဉ်းခန်းတွေလည်းပြေးလွှားဝင်ရောက်နေကြပါတယ်။အများစုရဲ့ကိုမှာစိတ်မညောင်ထိုးထားတာလည်းမြင်တွေ့ရပါတယ်။အကျဉ်းသား2000ကျော်ကိုအသက်ဖွင့်လိုက်တဲ့အေယာမအချင်းထောင်ကြီးရဲ့ရွှေပြောင်းနေပုံရုပ်သံမှတ်တမ်းကို SFV တို့အစိုးရကထုတ်ပြန်ပေးခဲ့ပါတယ်။လူစုကိုင်းဝင်လို့တန်တရားရှိခံရတဲ့သူတွေကိုရွေးနှုတ်ပြီးမိသားစုတွဲဆောင်ခွင့်မရှိတဲ့တရားထားရှိမဲ့အကျဉ်းသား4000ဆန်ထောင်ကြီးမှာထားရှိတာဖြစ်ပါတယ်။အလန်းဆုံးအာဏာရှင်လို့ကိုကိုကြွေးကြော်ထားတဲ့တမရနာယစ်ဘာဂီလီရဲ့ဒူးစရိုက်နှိမ်နှင်းအစီအစဉ်ကြောင့်မှုကင်းတွေကြာဆင်းလာပြီးလူလူထောက်ခံမှုအကောင်းနေသလိုဘာဂီလီလည်းရွက်ကဝဲထက်နိုင်ခဲ့ပါတယ်။ဒါပေမဲ့ဥပဒေနဲ့အညီစနစ်တကျမစီရင်ပဲအရွယ်ရောက်ပြီးသူလူတရားမှာနှစ်အောင်နှုံးထောင်ထဲထည့်ထားတဲ့လောက်ရဟာအငင်းပွားပွဲရဖြစ်နေပါတယ်တက်စလာ CEO အယ်လွန်မတ်စ်ကိုစံချိန်တင်ပေးချိန်မှုဖြစ်ဒေါ်လာ56ဘီလီယံပေးဖို့ရှယ်ယာရှင်တွေကထောက်ခံခဲ့ပါတယ်မတ်စ်ကိုငွေသားအနေနဲ့ပေးမှာမဟုတ်ပဲကုမ္ပဏီရှယ်ယာဆယ်ယာခန့်နှုန်းနဲ့ညီမျှတဲ့အစုရှယ်ယာတန်300လောက်ပေးမှာဖြစ်ပါတယ်ဆိုလာဆလီယန်နီမှာရီပူဘလီကန်သမ္မတလောင်းဒေါ်နယ်ထရန့်အသက်88နှစ်ပြည့်သွားပါတယ်။အမေရိကန်သမ္မတနေရာဝင်ပြိုင်ရမယ့်အဓိကပြိုင်ပွဲနှစ်ဦးသလုံးဟာတမိုင်းတစ်လျှောက်အသက်ကြီးဆုံးပုဂ္ဂိုလ်တွေဖြစ်ပါတယ်။အသက်အရွယ်နဲ့စိတ်ပိုင်းဆိုင်ရာထက်မြတ်မှုဟာထရန့်နဲ့ဒီမိုကရက်တစ်ပါတီကပြိုင်ပတ်လက်ရှိသမ္မတဂျိုးဘိုင်ဒန်အကြားမှာအဓိကပြိုင်ဆိုင်ရတဲ့အကြောင်းအရာဖြစ်လာပါတယ်။ငွေမာလာ9ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲအတွက်ဘူဝါရာရေးရာတွေထက်ကိုဒီကိစ္စကပိုအာရုံစိုက်ခံရပါတယ်။ဒိန်တူလက်ထက်မှုဥပဒေကြမ်းကိုထိုင်းထက်လွတ်တော်မှာဇွန်လ18ရက်နေ့ကဖတ်ကြားအတည်ပြုခဲ့ပါတယ်။အာရှတိုင်းမှာနီပေါနဲ့ထိုင်ဝမ်ပြီးရင်ထိုင်းဟာဒိန်တူလက်ထက်ခွင့်ကိုတရားဝင်ခွင့်ပြုတဲ့တတိယမြောက်နေမည်ဖြစ်လာတော့မှာပါ။အခုခါဥပဒေကိုတုံဝင်သဘောတူညီချက်ရဖို့နန်းတော်ကိုပေးပို့လိုက်ပြီဖြစ်ပါတယ်။ဒီဥပဒေကိုတုံဝင်ပြန်နှမ်းမှာပုံနှိပ်ဖော်ပြပြီးရက်120ကြာရင်စတင်အသက်ဝင်တော့မှာဖြစ်ပါတယ်။ထိုင်းနိုင်ငံဟာအရှိတောင်အရှမှာပထမဆုံးတာတူညီမြတ်လက်ထက်ခွင့်ရှိတဲ့နိုင်ငံဖြစ်လာတော့မှာပါ။အိမ်ပြန်ချိန်လွန်ခဲ့တဲ့နိုင်ပြောင်းကတန်120ကျောင်းရှူစားကြရမှာပါကုလသမဂ္ဂဒုက္ခသည်အေဂျင်စီရဲ့အစီရင်ခံစာတစ်ကကျောင်းမတ်ဖွယ်ရာပုံရိပ်တစ်ခုကိုဖော်ပြနေပါတယ်2023နှစ်ကုန်ထိကမ္ဘာတစ်လွှားမှာလူ119.8သန်းကျော်အိုးအိမ်စွန့်ခွာထွက်ပြေးခဲ့ရပြီး၈နှစ်ကထက်800ခန့်လုံးတိုးလာတယ်လို့ဆိုပါတယ်ဒါဟာအဆပဲရှိသေးပြီးဒီနှစ်ထဲရောက်မှာတော့တန်120ကျော်သွားပြီလို့ UNHCR ကခန့်မှန်းပါတယ်တမိုင်းတစ်လျှောက်မှာအများဆုံးရေတွက်ဖြစ်ပြီးအိုးအိမ်စွန့်ခွာသူအရေတွက်ဟာကမ္ဘာ17နိုင်ငံမြောက်လူဦးရေအများဆုံးဂျပန်လူဦးရေကိုကျော်သွားပြီဖြစ်ပါတယ်။ဒီဆိုရင်စရာခိန်းကနန်းတွေရဲ့နောက်ကွယ်မှာမရေမတွက်နိုင်တဲ့ဆုံးရှုံးမှုတွေကြံ့ကြံ့ခံရင်ဆိုင်ဖြတ်တန်းမှုဇလန်းတွေလည်းရှိနေပါတယ် Unless there is a shift ပထဝီနိုင်ငံရေးအရာအရေးတစ်ခုဖြစ်မလာသေးသေးတော့ခိန်းကနန်းပိုတိုးလာတာကိုမြင်တွေ့နေရပါတယ်။ကံကောင်းလို့ပဋိပက္ခသစ်တွေထပ်မဖြစ်ရင်တော့အရန်တီတီတတာတိုးလာမှာမဟုတ်ပါဘူးဒါပေမဲ့လည်းပဋိပက္ခအဟောင်းတွေအဖြေမရှာနိုင်သေးသေးဒုက္ခတွေကများလာအောင်မှာပါပဲဥမင်ကြီးရဲ့အဆုံးမှာအလင်းရောင်ရှိတယ်ဆိုတော့မျောလင်းချက်မျိုးကတော့လိုအပ်ပါတယ်ဒီအချက်တဲမှာမြန်မာနိုင်ငံကလည်းဆူဒန်အာဖဂန်နစ္စတန်ယူကရိန်းတို့နဲ့အတူအဓိကတက်ရောက်တဲ့နေရာတစ်ခုဖြစ်လာပါတယ်2023အောက်တိုဘာလမှာဆရာနာရှင်ကိုတိုင်းဒါလက်နက်ကင်တွေကထိုးစစ်ဆင်ပြီးတဲ့နောက်ပိုင်းမှာအိုးအိမ်စွန့်ခွာရမှုပုံများလာပါတယ်စစ်ကောင်စီကရဲသားတွေကိုပြစ်မှတ်ထားပြီးလေကြောင်းကနေဘုံကျဲတာရွာလုံးကျွတ်မိရှုတာတွေကြောင့်မြန်မာနိုင်ငံတနန်တလျားမှာအိုးအိမ်စွန့်ခွာထွက်ပြေးရသူအထူးများပြားလာခဲ့ပါတယ်2023ဒီဇင်ဘာလအထိမြန်မာနိုင်ငံတွင်းမှာပဲရွှေ့ပြောင်းခဲ့ရသူ 1.8 သန်းရှိတယ်လို့ဆိုပါတယ်နာလပိုင်းမှာကျွန်မအမျိုးသားကရွာပြန်လို့ဘောနော်
အစာတော်ရပြယူတော့စီချောင်းတော့နေတော့တူတော့တပြတ်ခရရပေါ့ဒီလဲစင်မပြူဘယ်လိုပြအမလဲစောင်းနေလဲစင်မပြူပါဆရာအလူရှိလာပေးတဲ့ဟာပဲစားရတယ်ထားရတယ်ချီတပ်ဤစားရခဲ့တော့အဘအကြီးဆုံးနိုင်ငံမဲ့လူကြီးဖြစ်နေတဲ့ Ranger လူနည်းစုအတွက်လဲဆိုးရွားလာတဲ့ခက်ခဲတွေဆက်ရင်ဆိုင်နေရပါတယ်။ Bangladesh ကကော့ဘဇာစခန်းမှာ Ranger တန်းကျော်အထိဆက်ရှိနေပါတယ်။ Gaza ကမ်းမြောင်မှာလဲ Israel Hamas စစ်ပွဲကြောင့်တိုင်းနဲ့ချီတဲ့ Palestine တွေဟာနေရာအချင်းချင်းရွှေ့ပြောင်းခဲ့ရသလိုသေဆုံးသူ 4,000 နီးပါးရှိလာပြီဖြစ်ပါတယ်။စားဝတ်နေရေးကနေနောက်တနည်းဆက်အသက်ရှင်ဖို့အထိခက်ခဲတဲ့အခြေအနေကိုကမ်းမြောင်နေလူတက်တမ9တန်းအားလုံးနှိပါရင်ဆိုင်နေရပါတယ်မဖြစ်ရှာဟင်မန်တကအမ်ဘေကင်းနေနေရဆိုတာမရှိဘူးဘာမှမဘေးမကင်းဘူးမာဝါစီကနေရာဖာကိုရွှေ့ဆိုလို့ရွှေ့လာတာအခုဘဲထက်သွားရမယ်မသိဘူးတနေရာပြီးတနေရာအခုဆိုရင်ရွှေ့တာ9က6ခါရှိပြီဘဲဆက်သွားရမလဲကျွန်တော်တို့ကန်ချမကဘလို့ဖြစ်မယ်မသိဘူးဆူဒမာတော့အာနသိန်းကောင်းဆောင်နှစ်ဦးရဲ့အကွဲပြက်ကနေဖြစ်တဲ့စစ်ပွဲကြောင့်နိုင်ငံတွင်းလူဆယ်တန်းကျော်အုပ်ရင်စင်ကွာထွက်ပြေးနေရပါတယ်။အင်းနီချင်းနိုင်ငံတွေမှာကိုလုံဘုတ်ကြိုးစားသူလဲတိတိတမ8တန်းကျော်ရှိနေပါတယ်။ဘုဆူရန်ကိုရောက်တာတပတ်ပဲရှိသေးတယ်။သမီးလေးကဖြားတာလည်းဘာဖြစ်မှန်းလည်းမသိဘူး။ကူးဆက်ရောဂါလား၊မှတ်ဖြားလား၊ရိုးရိုးဖြားပဲလား။လူတွေကကျန်းမာရေးစင်တာရှိတယ်ပြောတာနဲ့စခန်းမှာအခြေချရတယ်ခေါ်သွားပြပြစ်တာပါ။သူတို့စစ်ကြည့်တော့အဟာရမပြည့်တာတဲ့အဟာရပြည့်ပဲထောပတ်အနှစ်ပေးတယ်ခလေးကအရန်အားနေနေတယ်လို့လည်းပြောပါတယ်ယူကရိန်းကိုရုရှားကျူးကျော်မှုကလည်းဒုက္ခသည်အရေးအတွက်တိုးလာစေခဲ့ပြီးတော့2023နှစ်ကုန်အထိယူကရိန်းဒုက္ခသည်6တန်းကျော်ရှိခဲ့ပါတယ်ဒုက္ခသည်အရေးအတွက်မှာအာဖဂန်ကကမ္ဘာနံပါတ်1နေရာကိုစတင်ထားဆဲဖြစ်ပြီးတော့ကမ္ဘာအနှံ့ထွက်ပြေးသူ 6.4 တန်းရှိပါတယ်အနာဝိုင်တွေကပါကစ္စတန်ကနေထွက်ဖို့ကျွန်တော်တို့ကိုအချိန်နှစ်နာရီပဲပေးတာရှိတာလေးတွေထုတ်ပို့ပြီးထရက်ကားပေါ်တက်ပြီးမြန်မြန်ထွက်လာခဲ့ရတာအထောက်21ခုနှစ်မှာတာလီဘန်တွေအာဏာပြန်ရပြီးနောက်ပိုင်းဆက်ဖြစ်နေတဲ့ပဋိပက္ခတွေနဲ့စီးပွားရေးအကျက်တဲကြောင့်နိုင်ငံစွန့်ခွာသူအရေးအတွက်ကလည်းတိုးပွားလာနေပါတယ်ဒီကြားရဲ့ရည်ကြီးမှုတွေကြောင့်ပိုအတိဒုက္ခရောက်ကြပါတယ်။ဒီအကွန်ကိုနိုင်ငံမှာလည်းပြိပခတွေနဲ့သဘာဝဘေးတွေကြောင့်ရဲရွာအတိုင်ဝန်းတစ်ခုလုံးအိုးအိမ်ဆွန့်ခွာမျိုးတွေရှိပါတယ်။စိန်ခေါ်မှုတွေပြင်းထန်ပေမဲ့မျှော်လင့်ချက်ဝိုးတဝါတော့ရှိနေပါသေးတယ်။2023နှစ်ကုန်မှာလူ9တန်းလောက်အိမ်ပြန်ခွင့်ရခဲ့ပါတယ်။အိုးအိမ်ဆွန့်ခွာမှုတွေရဲ့အဓိကဆင်းမြေကိုကင်တွဲဖြည့်ရှင်းဖို့နဲ့ဆွန့်ခွာလာသူတွေကိုကူညီပံ့ပိုးမှုကတော့ကမ္ဘာလုံးဆိုင်ရာပူးပေါင်းဆောင်ရွက်မှုမျိုးလိုအပ်နေစေဖြစ်ကြောင်းပါခင်ဗျာ။ဗီဒီယိုဂိမ်းပျော်ရွှင်မှုတည်တူကိုတီးဆိုတီးမို့ဖို့ယူကရိန်းဒုက္ခသည်50လောက်ပါဆွစ်ဇာလန်နိုင်ငံလူဆန်းမျိုးမှာစုယုံနေကြပါတယ်ဂျာမန်ကဗျာဆရာကြီးဖရိုက်ဒရစ်ရှီလာရဲ့ကဗျာစာသားကိုတန်ဆင်ထည့်ထားတဲ့အောက်ထူဂျွိုင်းဆင်ဖိုနီဟာ EU ရဲ့တရားဝင်သမဂ္ဂတချင်လည်းဖြစ်ပါတယ်ဒီသေးသွားဟာပေါင်းစည်းမှုမျှော်လင့်ချက်နဲ့စီလုံးမှုကိုပူဇော်ပြီးတိနေမှုကိုတောင်းလာသူတွေတော်လည်းတန်ဆင်ဖြစ်ပါတယ်ယူကရိန်းနိုင်ငံဟာရုရှားကျူးကျော်မှုကိုရင်ဆိုင်တွန်းလှန်နေတာနှစ်နှစ်ကျော်သုံးနှစ်ထဲဝင်လာခဲ့ပါပြီဒီနှစ်ထဲမှာဘာတွေဖြစ်ခဲ့သလဲဘာတွေဖြစ်လာအောင်မလဲစစ်ပွဲအဆုံးသတ်နိုင်မလားငြိမ်းချမ်းရေးရနိုင်မလားဆိုတာကြည့်ကြအောင်ပါ KF နဲ့ခါကီမြို့ကိုရုရှားရဲ့ဒုံးကျည်တိုက်ခိုက်မှုတွေနဲ့2024နှစ်သစ်ကိုစတင်ခဲ့ပါတယ်ဆန်ကစ်ကမြို့နာကတိုက်ပွဲတွေမှာအသေးပြောက်များခဲ့သလိုယူကရိန်းစစ်အကျဉ်းသားတွေလိုက်ပါလာတဲ့ရုရှားစစ်ဘက်ပို့ဆောင်ရေးလေယာဉ်ပြတ်ကျမှုကလည်းအငင်းပွားစရာဖြစ်ခဲ့ရပါတယ်။တန်တမာရေးစာမျက်နှာမှာတော့အပြည်ပြည်ဆိုင်ရာတရားမျှတမှုတရားရုံး ICJ ဟာရ
ရုရှားပေါ်ယူကရိန်းဆွဲဆိုတဲ့အမှုကိုလက်ခံခဲ့ပါတယ်။ EU ကလည်းတိုးလာတဲ့ယူကရိန်းဒုက္ခသည်တွေကိုထောက်ပံ့မှုအပါအဝင်ဒေါ်လာဘီလျံကြီးအကူအညီပေးဖို့ကတိပြုခဲ့ပါတယ်။ Europe's unwavering commitment to stand with Ukraine. မလာထဲမှာတော့ရုရှားသမ္မတဗလာဒီမာပူတင်ပြင်ဆင်မှောက်တက်တန်းထပ်နိုင်ခဲ့ပါတယ်။ရုရှားကအရှိမျောက်ဆင်းမြနာတဲ့ဖွင့်ခဲ့ပြီးယူကရိန်းဘက်ကအရင်မလာဖြစ်ခဲ့ပါတယ်။ကြံ့ကြာနေတဲ့အမေရိကန်ရဲ့စစ်ရေးနဲ့လူသားချင်းစာနာမှုအကူအညီဒေါ်လာ68ဘီလျံပေးဖို့အမေရိကန်အောက်လွှတ်တော်ကအတည်ပြုပေးခဲ့ပါတယ်။လိုအပ်လာရင်ယူကရိန်းကိုကူဖို့ပြည်ပစစ်တီပါလွှတ်တင်နေဆိုတဲ့ပြင်သစ်သမ္မတအင်မန်နျူအယ်မက်ခွန်ရဲ့ပြောကြားချက်ဟာမာမိတ်တွေအကြားမှာအငင်းပွားစရာအယူဆဖြစ်လာခဲ့ပါတယ်။မေလာထဲမှာတော့ခါကီဖို့ရုရှားကထိုးစစ်ထပ်ဆင်ခဲ့ပြီးနေမည်သိမ့်ပိုင်နိုင်မှုတချို့ရှိခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့ပြင်းပြင်းထန်ထန်ခုခံမှုနဲ့လည်းရင်ဆိုင်ခဲ့ရပါတယ်။ယူကရိန်းအဓိကဒါရဘေးဆိုင်ဟောတစ်ခုဖျက်ဆီးခံခဲ့ရပြီးဒုက္ခသည်အကျက်တည်းပိုဆိုးလာခဲ့ပါတယ်။ရုရှားဟာစစ်မြေပြင်သုံးနျူကလ িয়ার လက်နက်တွေနဲ့စေးလေးကျင်တာကြောင့်အခြေအနေပိုတင်းမာလာခဲ့ပါတယ်။ဇွန်လထဲမှာကျင်းပတဲ့ G7 ထိပ်သီးဆွေးနွေးပွဲမှာထိမ့်သိမ်းထားတဲ့ရုရှားပိုင်ဆိုင်မှုတွေကရတဲ့အတူကနေယူကရိန်းအတွက်အကူအညီဒေါ်လာ50ဘီလျံပေးဖို့သဘောတူညီခဲ့ကြပါတယ်။ဒီအကူအညီဟာယူကရိန်းစီးပွားရေးနဲ့စစ်ဘက်ကိုအားပြစ်ဖို့ဒုက္ခသည်တွေကိုကူညီဖို့ရည်ရွယ်တာဖြစ်ပါတယ် G7 ထိပ်သီးပြီးမှာတော့ယူကရိန်းသမ္မတဇယ်လန်စကီရဲ့ငြိမ်းချမ်းရေးအဆိုပြုချက်အတွက်ဆွစ်ဇာလန်ကထိပ်သီးဆွေးနွေးပွဲတည်းရဲ့လက်ခံကျင်းပပေးခဲ့ပါတယ်ဆွေးနွေးပွဲမတိုင်မီငြိမ်းချမ်းရေးအဆိုပြုချက်တည်းရဲ့ပူတင်ဘက်ကချပြခဲ့ပေမဲ့အထိမ့်ပဲမရှိတဲ့တောင်းဆိုချက်ဖြစ်ယူကရိန်းကရောအနောက်နိုင်ငံတွေကပါပယ်ချခဲ့ပါတယ် эти условия очень простые украинские войска တမချက်တွေကအင်မတန်ရွေးရှင်းပါတယ်။ဒုညနဲ့လူဟန်ပြည်သူသမ္မတနိုင်ငံတွေခါဇန်နဲ့ဇာဘော်ရီစီယာဒေသတွေကနေယူကရိန်းတပ်တွေအလုံးစုံဆုတ်ခွာပေးရမယ်။ပြီးတော့ဒီဒေသတွေအားလုံးရဲ့နယ်မြေအပိုင်းအခြားသူတို့တွေယူကရိန်းနဲ့ပါခဲ့စဉ်ကရှိခဲ့တဲ့အုပ်ချုပ်မှုနယ်ခြားမြင်အတွင်းကနေဆုတ်ပေးရမယ်။ကီယက်ဘက်ကဒီလိုစွန့်ပြတ်ချက်ချဖို့အသင့်ဖြစ်ပြီလို့ကြေညာပြီးအဲ့ဒီဒေသတွေကနေတပ်ဖွဲ့တွေအမှန်တကယ်ဆုတ်ခွာပြီးဆိုတာနဲ့နေတို့အဖွဲ့ဝင်ဖို့အစီအစဉ်ကိုဆွန့်လွတ်လိုက်ပြီလို့တရားဝင်အသိပေးတာနဲ့ကျို့တို့ဘက်ကချက်ချင်းဆိုသလိုအပြစ်ရဖို့နဲ့သွေးဆုံဆွေးနွေးမှုတွေလုပ်ဖို့တန်မိနစ်အတွင်းအမိန့်ထုတ်ပေးမယ်ဒီပွဲမှာရုရှားကလွဲလို့တကမ္ဘာလုံးကိုဖိတ်ကြားခဲ့တာပါဒါပေမဲ့တရုတ်နိုင်ငံမတက်ရောက်ခဲ့သလိုဆွေးနွေးပွဲအပြီးမှာရုရှားကျူးကျော်စစ်ကိုရှုတ်ချတဲ့ကြေညာချက်ကိုလည်းဂျာနီနိုင်ငံတချို့ကလက်မမထိုးခဲ့ပါဘူးနိုင်ငံ60ကျော်တက်တဲ့ဒီပွဲမှာနိုင်ငံပေါင်း80ကယူကရိန်းဘက်ကရည်တည်မှုကိုပြသခဲ့ကြပါတယ်။စစ်ပွဲအဆုံးသတ်ရေးရုရှားနဲ့ဘလူးငင်းငင်းရေးသဘောတူညီချက်မှမဆိုယူကရိန်းရဲ့နယ်မြေတည်ခန့်ခိုင်မြဲရေးကအခြေခံဖြစ်တယ်ဆိုတဲ့အချက်ကိုတောင်းဆိုခဲ့ကြပါတယ်။ဒါပေမဲ့အိန္ဒိယ၊ဘရာဇီး၊ဆော်ဒီ၊တောင်အာဖရိက၊ UAE ၊ထိုင်းတို့လိုရုရှားနဲ့ပါအဆက်ဆံရှိတဲ့နိုင်ငံချို့ကတော့လက်မထိုးဖို့လက်ရှောင်ခဲ့ကြပါတယ်။ကျွတ်တူအေကိုပိုင်းပေးရမယ်ဆိုတဲ့ပူတင်ရဲ့တောင်းဆိုချက်ကတော့ဗျာတော်တော်တော့ရည်ရတယ်ကျုပ်ကတယောက်ယောက်အင်ကိုသွားပြီးတော့ဒါပေးစံဟိုဟာပေးစံဆိုပြီးတောင်းမယ်ပြီးမှကျုပ်တို့ဘလို့ငင်းငင်းကြမ်းကြမ်းအတူတကွနေထိုင်ကြမလဲဆွေးနွေးကြမယ်ပေါ့အတိတ်ပဲမရှိတာကြီးပါဗျာငင်းငင်းရေးဆိုတဲ့စကားသံကိုကြားလာရပြီအလံပြူပြမှရမယ်ငင်းငင်းကြီးကိုယူကရိန်းဘက်ကလက်မခံသလိုတရုတ်နဲ့ဂျာနီနိုင်ငံတချို့လက်ဆောင်ထားလို့လူမဆုံတဲ့နိုင်ငံတကာဖိအားဆိုတာကိုလည်းရုရှားဘက်ကဂီယူထားမဲ့သဘောမှရှိမနေပါဘူးဒါပေမဲ့ရန်သူမိတ်ဆွေရှင်းရှင်းလင်းလင်းကွဲပြားလာခဲ့တာတမိုင်းရဲ့မှန်တဲ့ဘက်မှာအင်းနဲ့အားနဲ့ရှိနေကြသေးတယ်ဆိုတာတသက်ပြနိုင်ခဲ့တာကတော့အားတက်စရာဖြစ်ခဲ့ရပါတယ်EU နိုင်ငံတော်တချင်းဖြစ်တဲ့ပျော်ရှင်ခြင်းသေးသောအောက်တူဂျွိုင်းကိုတရားဝင်တည်ဆောက်ခွင့်ရဖို့ကျူးကျော်သူကိုအပြီးတိုင်တွန်းလှန်နိုင်ဖို့ဆိုတာကတော့မျှော်လင့်ချက်ရှိနေတုံးပဲလို့ဆိုရမှာဖြစ်ကြောင်းပါခင်ဗျာတို့လူရှာရှာကဘာတော်အစီအစဉ်ကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ကျွန်တော်စိုက်ခင်နေပါ